Yeah.
itu bilagong kemari gong sinya gong wimodi gong wimodi nyana gandana gong dojong jikodi diya nyanuri diya bujodi diya yodobudi diya thayonubali gongo kriya yarna daya yarna banga yarna dhudo yarna nyadumari gong Yodhe nyano lakho mole jikho mida dhunya mantle yo Kito jaya jindhi hudo banana gaho kido kan sirna rudam Nega gura nyama kambe imbo arang bo arang jengbo jengya kodhi chile Kambe mingla jabre chaga rohe jikho ya kodhi le Nanya bhunya nagaan yuhi nyanga nyama yuhi ဒီနေ့ကျွန်တော်ပြောပြချင်တာကနာရုံနဲ့2552ခုမြန်မာဒုက္ခရေ1592ခုတပုဒ်ဝေလာဆံ52ညအနန္ဒနန္ဒနာဘဥထိတ်ထားလေချောင်းမြေသံဃာကံဝါနေ အဖာဦးမြစေအမိတော်တိုင်းဒုစံစီမြမဦးစိုးညဒေါ်ပြညမချုံညတပ္ပိဘဇံလောကံရွာနေအဖာဦးမြမောင်အမိတော်မြစေအမကြီးဒေါ်စံဦးခေစိန်ဒေါ်ကြီးကြီးဒေါ်ဝါကြီးဦးရတဲ့ဒေါ်ကြီးရွှေဒေါ်ကြီးချင်းတို့ကိုစေဦးတဲ့အမှုသားရဲ့ သံဃာ့ဘောင်းဘောင်းရံနေအလုဒါယကဥပ္ပံရှင်အလုဒါယကမတော်ညူသာနာယရနာမောအောင်ပိုင်စုတမိဟယရနာမအေအေမူမိသားစုတို့ဤရှင်ပြုမာဘအလုတော်မင်္ဂလာအကျုံညဓမ္မတပင်၌ဟောကြားတတ်သူယာဟုလောကတုတ်တေတရား ကိုယ်တော်မှာဒုတိယတရားမနာကြားကြသည်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယုံတည်မြတ်လို့ဆိုလို့ရှိခိုးကြရအောင်အလုံးမေနောက်ကြီးမြတ်စွာဘုရားရှင်ကိုယ်အာယုထာပါစတုဒေသံဘဂဗုဒ္ဓောဒုက္ခသောနဂတေတကု ဓမ္မံဒေဝိသဗ္ဗနာဒေဝနာညာနာတိသဗ္ဗံကာရိမံဒေဝိသဗ္ဗနာဗုဒ္ဓံဝန္တာမိအာတရံနမဂါရံနုဘဝိမံသဗ္ဗေမူရံတုသင်္ကပ္ပံနဂတေဝဂောနုဘံဒုက္ခတုသရှိစေယံမိလမံကို ဧကံညွန်ကြရောမူဓမ္မဝိသတောဒုက္ခသောစကားချောက်ခွန်းလူ၌ထွန်းလဲနှခွန်းလူပါကြည့်စီရာကိုကောင်းစွာမသွေဆိုတော်မူဓမ္မဝိသတောဘုဒ္ဓတမ္မာတံဒုက္ခသုံးလောကထွက်ခါမြတ်စွာဘုရားသည်သတုသစ္စာ ဒုက္ခသမုဒယနိရောဓနှင့်လက္ခတချာလင်းတစ္စာကိုသဒ္ဒံတော်ထင်းထင်းရှားရှားကြကြနာနာပြတတော်မူလျက်သဒ္ဒနာဝိနည်းများစွာသတ္တဝါတို့အားဒေသနာညာမဒေသနာဒေသနာညာဝေဒံပိုင်းသွန်းရခြင်း ธรรมันเตยาจึงดูโทโทโลโกอะมูอะเมอันตระมะกาเวนิพพานสังฆาธิฏฐะเตยารุญญะโกเตติปิกรุณาปัญญามัจฉาเตยาอะยังกายีโอจารุมุทัตถะวิกาลิมันเตยามันนัง ထိုသို့ဆိုလည်းဤကုန်တကုကုန်ဖြစ်ဆုံးသောဘုရားလူနာတို့ဆရာမြတ်စွာဘုရားကိုအာဒရံယုံ၏စွာနမာမိရှိကိုပါ၏
นมัสการอนุภาวินาอีโดสิโคมุโสอนุโภจังตะเดโลกสงโฆโนติงกัปปะอัจฉังอสีหุตะญาโตติโวราณโตตะเนตะชาตะเนอะลาโตตุวาจีวาจาภาสีโกตะติ ဘုရားတုံးခုသုံးနာဒီနေပါ။ဘုရားဘုရားရှင်ကိုရောမြတ်ရှင်တို့ဒီနေ့တမန်ကိုရတော်မူတဲ့အတွက်သံဃာတန်ဘုရားတုံးတော့ကထထဘုရားရှင်တို့ရောက်တော်မူခဲ့ပါတယ်။သူမြတ်ဝါမိဂတာဘုရားဆိုလို့အဲဒီဝါလုံးမှာပဲသစ္စာဝတ်ရှင်၅ခုအမှုရှိတယ်ယဟန္တာ၆ခု အလုံးစည်ရဟန္တာဖြစ်ကြပါလေ။တရင်ကျတဲ့ကာမေသွားဖျားရှင်ဘုရောမြတ်ကြီးကအဲဒီယဟန္တာ၆ခုကိုနေရာဒီမအပြီးအပြီးသာသနာပြုစုတရားဟောဖို့စီလွတ်တော်မှာလေ။ဤကိုယ်ရည်တဲ့တာဝန်တစ်ခုယူတော်အပြင်ယတုမိနာရှင်တို့ထောင်လို့ကိုချေချွတ် ကျွန်တော်တို့ရှိချို့ပြီးတော့ကြာလို့လောက်လောက်မှာရာဇဝတ်မျိုးတွေ့ရောက်လာပါတယ်။ညဘာပြခြင်းကိုရောမြတ်ကြီးရာဇဝတ်မျိုးကိုရောက်လို့ရာဇဝတ်မျိုးမှာလည်းတရားကြီးအမြတ်စီတိုက်တွေ့တော်မူနေတဲ့အခါဒုတိယတာရာအမှုရှိတဲ့တိုင်းသူကြီးတော်လူများတို့ဘုရားနာကြတော့တချို့လည်းဝေဒရဏဂုံဒီကြတဲ့တချို့လည်းသောတာပန်တဂရာကဖြစ်ကြတချို့လည်းယဟန်ပြုလို့ယဟန်တာဖြစ်ကြ ရှင်သာရိပုတ္တရာရဲ့အလောင်းဥပတိတ်တာနဲ့ရှင်မဟာမောဂလရဲ့အလောင်းကောလိတာကိုလည်းအဲ့ဒီသာသကုမာပဲတရားပြဟန်တာဖြစ်ကြတယ်ပေါ့။ဘုရားရှင်ဘုရောမြတ်ကြီးရာဇဂုဏ်မျိုးကိုရောက်နေပြီ။တရားကြီးအမြဲဆွေးတိုက်ကြွေးချေချွတ်တော်မူနေပြီဆိုတဲ့သတင်းစကား ကပိလောဒီချင်းသုတ်တော်ဒနာမင်္ဂလာကြီးကြားတဲ့အခါမြတ်စွာဘုရားကိုသိပြီးတော့ပြုခြင်းတယ်။အဲ့ဒီအချိန်မှာသုတ်တော်ဒနာကြီးရဲ့အသက်ကိုမှတ်ကြည့်နေဆိုရင်အသက်60ဆုံးနှစ်လောက်ရှိနေပါပြီ။ဒီတော့ဘာဖရာကိုသိပြီးတော့ပြုခြင်းတာပေါ့။ဒါကြောင့်သမတ်တရားခေါင်းဆောင် ဘုရားတရားကိုသွားပြီးတော့အပင်ခိုင်းတယ်အဲ့ဒီသွားပင်ကြတဲ့တမန်တွေလည်းပဲဘုရားနဲ့တွေ့တဲ့အခါတရားနာရတော့အာလုံးနဲ့ယဟန်ကြည့်ကြယဟန်တော်ဖြစ်ကြမြတ်စွာဘုရားကိုမသိတော့ဘူး။ဒါနဲ့ပဲဒုတိယအကျဉ်းတတိယအကျဉ်းသတုဒ္ဓအကျဉ်းအဆင့်ချက်လို့ကိုယ်ကျင်တိုင်းအောင်လုပ်ပြင်မယ်လို့လည်းအာလုံးနဲ့ယဟန်ကြည့်ကြ ဒီခါမှာသုတ္တောဒနာမင်းကြီးကကာလုဒ္ဓာယီအမတ်ကိုခေါ်ပြီးတော့ခြေသားကာလုဒ္ဓာယီသာဖရာကိုကြောက်အောင်ပြင့်ပေးပါသူကမေဇင်တော်ကဖားပြတော်တယ်ကျင်းဆိုတော့ရှောင်းလဲရှောက်ဝဲပါလေရှောင်းလဲရှောက်တတ်ပါလေငါလည်းပဲအသက်ကြီးပါပြီအသက်60ကျော်ဆိုတော့ဒီလမ်းညာလမ်းမသိတဲ့အချိန်ပေါ့ ဒါကြောင့်မဖရာကိုခုတွေ့ချင်ပါတယ်လို့ပြောတော့ကာလုဒ္ဓာယီအမတ်ကအခွင့်အရေးတစ်ခုတောင်းဆိုတယ်။တကယ်လို့မြတ်စွာဘုရားကိုသွားသိရမယ်ဆိုရင်ဘုရားရဲ့တရားကိုမာရတဲ့အခါမှာယဟန်ပြုခြင်းပါလိမ့်မယ်။ယဟန်ပြုခြင်းပြုခွင့်ပေးပါသူဘက်ကလည်းအခွင့်အရေးတောင်းဆို။အမှန်ကတော့အားကိုးရတဲ့အမတ်တယောက်အနေနဲ့ယဟန်ပြုခွင့်မပေးချင်ဘူး။ သို့တော်လည်းပဲအဲ့ဒီအချိန်မှာသုတ္တောဒနာမင်းကြီးနေတဲ့ဘုရားကိုကုတွေ့ရဖို့အရေးတဲ့ဘာမှအရေးမကြီးတော့ဘူးဆိုတော့ခွင့်ပေးလိုက်ရတယ်။ဒါနဲ့ကာလုဒ္ဓာယီအမတ်လည်းအမတ်တထောင်ကိုခေါင်းဆောင်ပြီးတော့ကပိလိုမျိုးကနေပြီးတော့ရာဇဂုံမြို့ကိုလာခဲ့တယ်။ရာဇဂုံမြို့ကိုရောက်တဲ့အခါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုသိမ့်ပါတယ်။ဒီကြောင့်များကိုဂါထာ 60
ဘုရားရှင်ကိုယ်တော်မြတ်ကြီးသာကဏိတော်တောတော်နာမင်းကြီးကလည်းအလုံးမတန်မှဥပြင်းကျင်လို့နေပါတယ်။ဒါကြောင့်
Baya dhanu jika miru jwayo boya ting damari gata chauce ne shautala nyaswadiya dhavang laji nila nebiro tani gunda yudana mamman jwaye kasau laji nima kabhi lo yogu yaubare yaudo kriya ve nyotu nyodari vanyao vandaro nimiro ye yoga ญาติญาติท่านทั้งหลายคนนี้จาไปคนนี้จะมาเปลี่ยนยอกมาแล้วเพราะว่าญาติญาติอารมณ์สุขมีแล้วจ้ะดาบิเมลุแล้วเนี่ยตรุษก็อนุสัตว์มาชี้เลยพอญาติญาติตรุษได้อัตถ์นี้รอชี้ได้ปกติก็ชี้ไม่โคจิถ้าจังกะเลนี้ก็ชี้ได้ถึงชี้ได้ในเมลุเนี่ยชี้โคจ๋าโดก็อัตถ์ชี้ได้ ဒီကမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဟောငါရဲ့ဒီတော်မျိုးတော်တွေတိလသမာဓိပညာမှာပါတယ်အသက်ကြီးကများနဲ့အချီးကြီးအသက်ကြီးကိုဂုဏ်ယူနေတယ်သူတို့အရာရှင်ရဲ့တန်ဖိုးဘုရားရှင်ရဲ့ဂုဏ်ကြီးဆုကိုမပြကြပါလားဆိုပြီးအဲဒီမှာမြတ်စွာဘုရားရှင်ကအောင်းမြတ်စွာဘုရားရှင်ကဟောနေမှာစံပြန်ယင်းဤအစုံအစုံတို့ပြတိအောင်ကြ ခန္ဓာကိုယ်တချမ်းကယေရီထွက်နေတဲ့ဆိုရင်တချမ်းကမိတယ်ယေလုံးတစ်ဖက်ကယေရီထွက်နေတယ်ဆိုရင်ယေလုံးတစ်ဖက်ကမိတယ်အောထူးသားမွေရတဘောပြတဲ့အခါကျတော့တုတ်တော်ဒနာမင်းကြီးကစတင်ပြီးတော့ရှိခိုးတယ်တုတ်တော်ဒနာမင်းကြီးကိုယ်တိုင်ရှိခိုးလိုက်တော့နောက်ကသာဖြူဝင်မျိုးတွေနဲ့အကုန်လုံးရှိခိုးကြတယ်အဲဒီမှာမြတ်စွာဘုရားရှင်ဘုရောမြတ်ကြီးက ကိုယ်တံတရာဆက်ကိုဟောပြီးလို့မြတ်စွာဘုရားပြန်ကြွနောက်တနေ့ရောက်တဲ့အခါကျတော့မနောမြတ်စွာဘုရားကိုလည်းဘုရားကဘသူမှသွားကံမဖိတ်လိုက်ဘူးပေါ့သံသာမတင်ဖိတ်ရမှလည်းပဲမသိဘူးပေါ့ကုမာသာပြီးတော့သာသနာမျိုးရှင်ချရတယ်အချင်းဆုံးမပြင်းရဘူးဘုရားနောက်တနေ့ရောက်တဲ့အခါမြတ်စွာဘုရား နောက်လိုက်နောက်ပါယဟန်တန်ကနှစ်ပေါင်းနဲ့မျိုးလေးကိုဆုံးခံကြွားမြတ်စွာဘုရားနဲ့ယဟန်တန်ကတွေဆုံးခံကြွားတာမြင်လို့မျိုးတို့မျိုးသားတွေအကုန်လုံးထွက်ပြီးတော့ဝိုင်းချီကြတယ်။တခြားတိုင်းတုံတန်းတိုင်းဒီမှာနေရတဲ့ပုဂ္ဂိုလ်တွေကလည်းပြင်းပြင်းထန်ထန်နဲ့ပြီးတော့အထူးအဆန်းချီကြတယ်။အခုခေတ်မှာတော့အခုနေအခါမှာတော့ယဟန်တန်ကတွေဆုံးခံကြွားလာတာဘာမှမထူးဆန်းဘူး။သူတို့အနေနဲ့ကတော့မြတ်စွာ
ကံမြတ်လိုက်ပြီးကြောင်းနေတာလေလို့သူတို့ကထင်တာ။ဘုလိုမတန်မှာသင်ပြနေမြတ်တဲ့မင်းသားတစ်ပါးအနေနဲ့သူများဤသွားပြီးတော့အောက်ကျောက်တော့ကြာ။ဒါနဲ့တောင်းစားနေတယ်ဆိုတော့ကျေလက်ဖြစ်တာပေါ့။ဒါနဲ့အောရာပေါ့။အဲ့ဒါနဲ့ဝိုင်းချီကြ။ဒီကမှာရတော်တကာကလည်းပဲရှိရဲ့နတ်ဆောင်တကားကိုလှက်ပြီးတော့မြတ်စွာဘုရားကိုကြည့်။သူကြည့်တာကတော့ ပေါ်တော်ထဲမှာခொနှစ်လက်တောင်မှလီလာရဆိုတော့အရင်တော့ကလိုမှတင့်တင့်တဲတဲတတ်တတ်လေးလေးရှိပါသေးရဲ့လားဆိုပြီးတော့ကြည့်တာပေါ့ကြည့်တဲ့အခါမှာမြတ်စွာဘုရားရှင်ရဲ့တင့်တဲ့နေပုံကိုပေါ့ဆံကြားကနေပြီးတော့ခြေကြားအထိရာဟုလာလေးလေးရှိတာပေါ့လေရာဟုလာလေးကိုကြားပြီးတော့ခြေသားရာဟုလာအဲ့ဒါလူဘဝတော်ကတင့်ရဲ့ဖာခဏီတော်လေဒီလိုတင့်နေပါတယ်ဆိုပြီးတော့တင့်နေပုံ ကာထာဆေကာထာနဲ့ချီကျူးပါဠိတော်များမှာတော့နရပိဟဆေကာထာလို့ဒီလိုဆိုပါတယ်အဲလိုချီကျူးပြီးတော့သူကသုတ္တရဏမြေထံကိုလင်းလင်းမြန်မြန်သွားပြီးတော့ခတ်တုတ်တို့မြေကိုလျှောက်တယ်အရှင်မြေကြီးအရှင်ရဲ့သားတော်တော်လူတိုင်းပါထဲမှာလိုက်ပြီးတော့သမင်းတောင်းနေပြီဆိုတော့သုတ္တရဏမြေကြီးလည်းတော့ကဖြစ်သွားတာပေါ့တခါလေ သောတပ္ပကုလနဲ့မာဒီလိုနန်းတော်ရတာကိုလည်းခတ်တုတ်လို့ဆင်းအဲ့တော့ကိုယ်ပြေရလိုက်ပြီးမှန်ကြည့်ဖို့မြတ်စွာဘုရားထံမောတော်ကိုရောက်လို့မြတ်စွာဘုရားသာတရားသာတော်ကြီးဘယ်လိုလုပ်လိုက်တာလဲခါခဏီတော်ကိုရဲ့ငင်းမျိုးဟာမဟာတမတ္တဒါစာပြီးဒီနေ့အထိအဆက်မပြတ်ခဲ့လေဘူးအဲ့ဒီငင်းမျိုးတွေထဲမှာငင်းတပ္ပကမှာသမင်းတောင်းပြီးတော့စားတယ်လို့မရှိပါဘူး
ตารอลบุญเนี่ยเนาะตะบี้เราดูอนุญาณเนี่ยเก็บบาดีสุดแล้วตะบงนี้เจอล่ะดีกามาเมษวาพระอาจารย์ครูเรามีอาจารย์ตะการอวินีเนี่ยเอตากะตะการอวินีโหลเนี่ยอเซนเสร็จงาพระอาจารย์เราสิพระอาจารย์เนี่ยอเซนอาลาได้ท่องกันพี่รอสาราโหดิเดงาตะเมษียะอุทังสังขันเนี่ยอัจฉิมไม่เป็นผู้ ธรรมันตุสริตังสริยาเตยานิญโญเตชินโญเนดิสวังคันสาเรสุราญาติวาญาณะเลยลัมมัตตมาเลยเตยอ้อนะจูวะสวังคันสาเรสุราเตยาตะเพญยาชูหมู่เลยปะโตมาอนัยจิ่นติอยู่ละแลมะหุบุมะเปิ่นติอยู่ละแลมะหุบุบางเนะดูลองมะลองเนเนไนเนตุกันเนละแลมะหุบุตุมาเตยาตะเพญ ธรรมะเนี่ยเกลือเลยดาเวดีอัจฉิโกจั่นต้มเลยဆိုလို့ရှင်ချမ်းသာစွာနေရတယ်ဒါရှိဖရာတွေရဲ့အစင်အလာပဲသုတ္တောဒနာမင်းကြီးကိုဟောတော့သုတ္တောဒနာမင်းကြီးအဲ့ဒီနေရာမှာပဲသူတောတာပန်ဖြစ်တောတာပန်ဖြစ်တော့မြတ်စွာဘုရားနဲ့တကွာယဟန်နေကိုနန်းတော်ပြင့်ဆွမ်းကတ်အမှန်ကတော့ငကိုယ်တဲကလည်းစီစဉ်ပြီးသားရှိမှာပါမပြင့်မိလို့တာပေါ့နန်းတော်တဲကိုပြင်ပြီးဆွမ်းကတ်မြတ်စွာဘုရားဆွမ်းစားပြီးတ
ဒီကမှာရတော်တရားကမလာဘူးသူရဲ့အချွေရနေကပြောတာပေါ့တခင်မှာမြတ်စွာဘုရားရှင်ကိုကြွပြီးတော့ဖူးမြော်ပါဆိုတော့မြတ်စွာဘုရားသူကတော့တိဋ္ဌာမင်းသားလို့ပဲသုံးတာပေါ့လေငါရဲ့ကျေးဇူးကိုတည်တယ်ဆိုရင်ငါရှိတဲ့နန်းဆောင်နဲ့ကိုကြွလာလိမ့်မယ်သူကသွားမှာပေါ့ ဒီတဲ့ရင်စကားကြတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူနန်းတော်တဲ့ကြွမယ်ပေါ့အရှင်သာရိပုတ္တရာရဲ့အရှင်မောဂလန်ရဲ့ဖာခမီးတော်ဖြစ်တဲ့သုတ္တရဏမင်းကြီးကိုတပိတ်ပေးပြီးတော့နန်းတော်တွေကိုကြွပေါ့စီစဉ်တယ်မြတ်စွာဘုရားကြွလာမယ်ဆိုတဲ့တဲ့ရင်စကားကြတော့ယသောတနာကလည်းပဲသူ့နန်းဆောင်ထဲမှာရှိတဲ့သူ့ရဲ့အချမ်းရံပေါ့လေအပြူတော်လေး ရန်ရီတော်တွေကိုတခါတည်းယောဂီအဝတ်တဘောမျိုးပေါ့လေဖန်ရီဆွန်းတဲ့အဝတ်တွေကိုအဝတ်ခိုင်းနန်းဆောင်ဆိုမဲ့ရန်တော်တရာကိုယ်တိုင်ကတော့ငကိုယ်တွေကဖန်ရီဆွန်းတဲ့အဝတ်ကိုဝတ်နေတာပေါ့လေမြတ်စွာဘုရားကြွလာတဲ့အခါမှာဓမ္မနမိတွေရှိတဲ့နန်းဆောင်တွေကြွတယ်လို့မဟုတ်ဘဲနဲ့ယောဂီတွေရှိတဲ့နေရာကိုကမ္မထမ်းဆရာဝင်လာတယ်လို့ပေါ့လေခုခေတ်နေနဲ့မှတ်ကြည့်ရရင်ပေါ့အားလုံးပ
Shandari Bodaru, Shemoglanu, Yotare Yadora, two seja, Pubase, Bama, Wembido, Dam Yeta, Yosura, Machisine Dinayama, Bolly, Webane, Bogumyaga, Yaswa, Payaye Amyaye, Boma, Sana, Tauta, Mune, Bad, the Bido, they Bido, Namuna, Shusia, Comare. Aku ya daudara sikomnya soa bhaya chua re soa bhaya chua chien lo moho hu. Aka yue ma chua bhusen ya daudara bhyan soa khansa ya le me. Era duya sikhthe ma shika lebe konene lo lo khansa ne ya bhi. Aku le ma chua bhusen taipiro khansa ya le me. Thiro ya daudara atwe mya soa bhaya chua ra. Anta gelo mya ya daudara ka mya soa bhaya ko သောတာနဲ့အပြစ်တင်မဲ့ပြောမဲ့ဆိုမဲ့ဆိုပါတော့ရိုက်မဲ့နှက်မဲ့ဆိုရင်လည်းမြတ်စွာဘုရားကဥပေက္ခာနဲ့ပဲ။ဩယေသောတာကနဂိုရုံကဇနီးခင်မောမိဖုရားဖြစ်ခဲ့တဲ့အတွက်ကြောင့်လောဘနဲ့ချင်းကပ်တဲ့ဆိုရင်လည်းမြတ်စွာဘုရားပဲကဥပေက္ခာပြုဖို့ဒါအစဉ်သင့်ဖြစ်ပြီးသားပေါ့။ဒါနဲ့မြတ်စွာဘုရားကြွရောက်တဲ့အခါမှာမြတ်စွာဘုရားရှင်ရဲ့ခြေတော်ကိုဖက်ပြီးတော့ ကျတော်ရာကပေါ့လေမြတ်စွာဘုရားရှင်ရဲ့ခြေတော်ကိုဖက်ပြီးတော့ဖယံမြတ်စွာဘုရားရဲ့ဖမိုးပေါ်မှာပေါ့လေမျက်နှာအံပြီးတော့တခါတဲ့သူတအားငိုချပုံနေထဲမှာတွေ့ဘူးတွေ့ရတာတော့မြတ်စွာဘုရားကညောင်ဆောင်ပေါ်ကတင်းပေါ်မှာထိုင်နေတာပေါ့လေဇာထဲမှာတော့ထိုင်လားမတ်တရလားမပါဘူးတအားငိုတယ်ပေါ့
အဲ့ဒါလို့ငိုနေတဲ့အချိန်မှာတုတ်တော်နာမင်းကြီးကလည်းဘေးကနေပြီးတော့မြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားတပည့်တော်ရဲ့သမီးရတော်တရာဟာဘုရားရှင်ရဲ့ပုံမှာသိပ်ပြီးတော့တစ္ဆာစောင့်ပါတယ်မြတ်စွာဘုရားတော်ထွက်သွားလို့မြတ်စွာဘုရားရှင်ဖန်ကြီးစွန်းတဲ့အဝတ်ကိုဝတ်တယ်ဆိုတဲ့ဇာတ်ကိုကြားတဲ့အချိန်ကစပြီးတော့တပည့်တော်ရဲ့သမီးလည်းပဲဖန်ကြီးစွန်းတဲ့အဝတ်ကိုပဲဝတ်
chinga sabido, debido yet the milebe, the need the tabe sabare. Yaswa beashin ha. Miene ne yam yade ne yarima, manirobu. Miene ne yam yade ne yarima, pere lo jare chinga sabido. Debido yet the milebe, eri miemiade ne yarima, manirobu. Joke de nyon song galibo mabe, ebare. Payaebo, madilobe. ตันโยเซนชื่อบาระเปียตาเรมะกะบาวุตะชาตะชาเมนดาฤกะลาปิ๊ดตองโซจาเรอะคามาแลเวยะโนตระหาอาลุงโกญญ์ปิ๊ดเปียเยบอมมาตาโรเยบอมมาติสสาชื่อบาระลุอุดรณะเมญีกะแลเบกะช่องนี่ราบ่ดีกะมาญัสวะเปียရှင်กูรอมญัจีกะยะโนตระหาอะคุมะดาลินติสสาชื่อดาโมหุชื่อ บารมีนุสังฆะเลยเวงาพญาเยบ่มาติสสาชื่อเดสุบิรสันดะเกณฑีสักกูฮอบีมาญัสวะพญาเปลี่ยนจั่วเลยดาทุติยะนี่ตัตติยะนี่ยောက်ได้คาแล้วดิโลเวญัสวะพญาสวนคันจั่วล่ะสวนซาจั่วล่ะไอ้นี่เฉยมาตุฎโฑรณะเมญีก็တော့ต้นตะบันผิดตัวไปสรอก ตีดาบ่เลยนอกตะกาเตียนายารอตะกรากันตุผิดตาเอริโลผิดตัวไปสรแต่คาจะรอตาพยาหาดีชวยทีชวยนั้นโกเต็มยันซู้อุดมาบ่ฮู้ตุฎฑะปันตะกรากันลောက်สรยินเตียอะยะตาตีตัวไปนโกร้องก็รอเปลี่ยนลาโนเปลี่ยนลาลงเนี่ยทีนาซี้เซ็งโกบดุมามาบุตารอเปลี่ยนโกส่องน่ะบ่เลยอะกุรอตารอจีเปลี่ยนลาเด้เปลี่ยนลาตอนแล้วเว ตุยะเรตะกรากันต้นตาพันอเส้นมาตอมมาเตยาเยอะยาตาตะหลอกชั้นตานี่เยงาตานี่เนี่ยดิโลกิซี้เส้นนี่กูต่วยตาတော့มาမဟုတ်တော့ဘူးမျောလင်းကျပြတ်သွားတာပေါ့ဒါကြောင့်သားတော့အငယ်ဖြစ်တဲ့နန္ဒမင်းသားကိုဇနဗဒကလျာဏီနဲ့ထိမ်းများလက်ထပ်ပြီးတော့ထိနှံအပ်ရရင်ကောင်းမယ်လို့အစီစဉ်ရေးဆွဲတယ်ပေါ့အစီစဉ်ချတာ မင်္ဂရောလက်ထက်တဲ့နေကိုတော့မရောက်သေးဘူးနဲ့တူပါတယ်လက်ထက်ကိုစီစဉ်ပြီးပြီအဲ့ဒီနေမှာပဲမြတ်စွာဘုရားရှင်ကနန္ဒမင်းသားကိုတပိဋ္ဌံခေါ်သွားအကြောင်းရောက်တော့ရဟန်းပြုတ်ပစ်လိုက်တယ်ပေါ့ဒါတတ္တိယနေ့မြောက်အဲ့ဒီလိုနဲ့ဒီနန်းတော်ရဲ့ထိနှံစီစဉ်ရဲ့အမွေဟာဘသူ့အပေါ်မှာရောက်လာတယ်လေဆိုတော့ရာဟုလာမင်းသားလေးပေါ်မှာရောက်လာတာ ยาหุลาเมนดาลีฮาตะเกลุดานันดาเมนดาเปลี่ยนถั่วมะลาวุโซยยาหุลาเมนดาลีฮาทีนั้นเยอมวยกันเบ้โซรตะนั้นโดลงกะยาหุลาเลเยปอมาอายุไส้ลาจาราปอทีญ่อนั้นเลยะเลเบ้ดาเนเบ้ญัสวะพะยาเลเนไดนั้นโดเดมาซ้นกันจั่วเอดะโลเนคนเนเยเหมี่ยวเดเนมาญัสวะพะยาชิงกะนั้นโดเดมาซ้นพงเป้เนซ้นพงเป้เนเดเฉยมา ยาตอดรากะเลยเป็นต้าတော့ยาหุลาเลโกเมี้ยวดันซาเซ็นไปเลยบ่เลยกะเลยอ่ะ9เนี่ยอยู่ไปบ่เลย9เนี่ยอยู่ไปมั้ยรู้สลวยเลดิบาเลดิกูคิเซ็นล้องเลดิรู้บ่เลยอมันก็รอเซ็นล้องเลดิก็ไอ้เมนนี่กูตุปิ๊ดเซ็นไปดาบ่เอตะโลลัลลาบะบะดันซาเซ็นไปปิ๊ดเมสวาพะยาตาหล่นไล่เตเอตอเตยาหุลาบิดา ยาหุลาจิตาทีจายาหุลาเอตอโหยะหันดาฤยะยะหันดาฤยะอเลมาตินตินเดเรซัมเบเนเรปกโกจีติเตชิตาเยปิดาลุกวาโรงกะภาขมิโรเกสาดายะซันยาสาหิเกสาตวาบาจีสายะซันอมวยอุษาโกยาสาหิตองจีบาโลกะลีโกพะยาตันหลุด အမှန်ကတော့အမွေရဖို့တဲ့သူ့စိတ်ထဲမှာသားဖာခြင်းတွေ့စေခြင်းသာလဲပါတာပေါ့လေစဉ်းစားကြည့်မယ်ဆိုရင်
ญาติสวาพยาตอถั่วตวาดะเฉิงน้องก็ยาหุลาเลยมวยได้นี่เว้ยยาหุเลยละทุกข์กันตะคามะไม่เห็นบ่มันเห็นบ่รอดีช่องเนี่ยคนเนี่ยด้วยมาบ่เลยคณะคณะเมมาบ่เมได้กามาแล้วดีกะลีน้าเลอ๋อยะตอดะเพ่ผิดปัดตะเลยมาเลยเมได้เมได้แล้วเว้ยตุ้มมาญาติจักกะยาได้เฉิงนี้อะกูญาติสวาพยาเปลี่ยนหยอกลาไปซอรอญาติสวาพยากู ญัสวาพยาเนี่ยตุ้ยเสเจนเนี่ยสันดาเนี่ยยาหุลาลีโกพยาท่านหลุดเอโตเตยาหุลาปิดาเกษาดายิสันยาสาหิตัวบะจิตาเอ้อดาจิตาเยพาคมีโรเปตัวปิโรอมวยตองจีสรยาหุลาเมนตาลีก็แลไม่จอกหูยะหันตังก็อะเลโกเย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 เวนลาญัสวาพยานั้นหยอดเดอะคาจ่อตุกขาเดตมะนาสายา ตมนากิเลสาหุอปุเกณโหมุโตเปญสวาพยาติเสญเปญพยาอีสายายิกะทุกขะอีชังละบาระพยาเมสวาพยานั้นยกเดอะคาจะรอพยาเยตันนามากะกิเลสาอปุริญญ์นี่รอติเออีตักกะกะเลโกกูราบ่อะเจนพยาอะเจนพยานั้นเนี่ยราตึกปิอีราเวตึกปิชันตาราเวบ่กะเลกะเอซะโลกะเลโรเยบาวะติติตาราเปียวนี่ မြတ်စွာဘုရားကတော့သူ့အလုပ်သူပဲဆွမ်းဖုံးပေးစရာရှိဖုံးပေးနေပို့လေဒါနဲ့ဆွမ်းဖုံးပေးပြီးတဲ့အခါကျတော့မြတ်စွာဘုရားပြန်ကြွမြတ်စွာဘုရားပြန်ကြွတဲ့အခါရောက်တဲ့ဒီကလေးကလည်းပဲဘုရားနောက်ကဒါယေဇံမေတ္တမနာဒေဟိဒါယေဇံမေတ္တမနာဒေဟိယာဟုလာလေးကမြတ်စွာဘုရားရဲ့သင်္ကန်းဆုံးကိုဆွဲပြီးတော့နောက်ကလိုက်တယ်တမနာကိလေသာဟုအပုကင်းတော်မူသောမြတ်စွာဘုရား မေဖရာတပိတော့အာဒါယေဇံအမွေကိုရာစာဟိပေးပါလို့တပိတော့အာအမွေပေးပါဖရာအမွေပေးပါဖရာနောက်ကလိုက်သွားတော့ဖရာရှင်ကလည်းဒီကလေးကိုခေါ်ထားလိုက်လို့ပြောဘူးပေါ့လေအဲ့ဒီမှာအထိန်တော်တွေကလည်းပဲမခေါ်ဝင်ဘူးဖရာနောက်လိုက်သွားတာပဲသူ့ဖေနောက်သူ့သားလိုက်သွားတာဆိုတော့သူတို့ခေါ်စရာလည်းမလိုဘူးပေါ့ဒါနဲ့ចောင်းတော်ကိုရောက် ចောင်းတော်ကိုရောက်တဲ့အခါမြတ်စွာဘုရားရှင်ကအရှင်သာရိပုတ္တရာကိုပြောတယ်ဒီကလေးတော်ဘာမှမပြောဘူးရှင်သာသာရိပုတ္တရာယာဟုလာအမွေတောင်းလို့နေတယ်အခုအချိန်မှာသူတောင်းနေတဲ့အမွေငါမှာပေးစရာမရှိဘူးယာဟုလာလေးတောင်းတာကစိတ်နေရွှေတွေငွေတွေလောကအမွေတွေတောင်းတာအဲ့ဒီအချိန်မှာမြတ်စွာဘုရားရှင်ကဒီပစ္စည်းဥစ္စာတွေကိုတောထွက်တဲ့အချိန်တွေကဆွန့်ခဲ့ပြီနော် တော်ထွက်တော့ငါဆုံးခဲ့ပြီဆိုတော့ငကိုယ်တော့ငါရှိပြီမဲ့ဘုရားဖြစ်တဲ့အချိန်မှာသူဒါလောကီအမွေတွေရှိပါအောင်မလားရှိပါဘူးနော်နောက်ထပ်ရထားတာကိုရှိရလားရှိပါဘူးမြတ်စွာဘုရားဖြစ်မှတရားဟောတာတွေလည်းအချိန်ချင်းပေါ်အဲ့ဒါလို့တရားဟောတဲ့အတွက်ကြောင့်မြတ်စွာဘုရားဟာဘယ်တရားဝဲမှာငွေဘလောက်ရတယ်လို့ကြားဘူးရလားကြားဘူးမှာမဟုတ်ပါဘူးတရားပွဲတစ်ခုပြီးသွားတဲ့အခါမှာ တတ်တော်ဘလောက်ကျွတ်တန်းဝင်သွားတယ်လို့ပဲအထာဂရမြားမှာမှတ်ချက်ရှိတယ်နော်ပါပါဘုရားငွေဘလောက်ရတယ်လို့မှတ်ချက်မရှိဘူးဆိုလိုတာကအဲ့ဒီယာဟုလာအငွေတောင်းနေတဲ့အချိန်မှာငကိုမင်းသားဘဝကရှိတဲ့အငွေတွေလည်းပဲစွန့်ခဲ့ပြီနော်ဖျားဖြစ်ပြီးမှရတဲ့ရွှေတွေငွေတွေဆိုတာလည်းမြတ်စွာဘုရားမှာမရှိဘူးဘာမှပေးစရာမရှိဘူးဒါကြောင့်ဘုရားက သူတောင်းတဲ့ပစ္စည်းတွေငါမှာပေးစရာမရှိဘူးတကယ်လို့ရှိတယ်ဆိုရင်လည်းပဲအဲ့ဒီပစ္စည်းတွေဟာတန်တရာဝတ်ကိုညွတ်စေတယ်နော်ရွှေတွေငွေတွေပြည့်ပြည့်စုံစုံနဲ့နေရမယ်ဆိုရင်မကောင်းဘူးလားကောင်းတာမို့ဟုတ်လားအခုလိုရမယ်ဆိုရင်မလူချင်းဘူးလားလူချင်မဲ့ပုံကိုယ်တွေပါပဲမပြောလို့ဟုတ်လားရွှေလျားလည်းလူချင်တာပဲငွေရလည်းလူချင်တာပဲကားရလည်းလူချင်တာပါပဲ အဲ့ဒါလို့နေရမယ်ဆိုရင်လူ့ဘဝပြောစရာမကောင်းဘူးလားကောင်းတယ်ကောင်းလို့လည်းပဲဒါတွေကိုရှာနေကြတာဟုတ်ကဲ့လားဒါတွေရှာနေလို့ဒါတွေနဲ့ပြောနေမယ်ဆိုရင်ဩနာတွေကလွတ်ပါမလားမလွတ်ပါဘူးဒါကြောင့်ဒီလောကီစီစဉ်တွေဆိုတာကရှိရင်ရှိသလောက်ပြောစရာကောင်းတယ်ပြောရင်ပြောနေသမျှဆင်းရဲဒုက္ခဖြစ်တဲ့ဩနာတွေနဲ့တွေ့နေမှာနော်ဒါကြောင့်ဘုရားကရှိလဲမရှိဘူးရှိရင်လဲ မပေးဘူးငါဘုရားသည်လေသင်ခြင်းနဲ့ကပါတသိန်းကာလဘလုံးပါရမီတော်တွေကိုဖြည့်ကျင်စီးဖို့မှရရှိလာတဲ့လောကုတ္တရာအမွေကိုပေးလိုတယ်နော်
Dagara when I got a logo that are O Sabo, that are the saga, Bienya Hiri, Otaba, two dollars or a logo that I'm we Ozago Belure, Cheta Dari Bodara, Yahula Menda Lego, Shembu Belai. No? Two down agaba go down ale, Loka and we chede, say ne shwede go down. Yazwa bea pigeon agaba go pigeon ale. Lokodara Mwego Bijena. Pa Mwego Bijanale. Logodara Mwego Bijene. Logodara Mwego Bijende Dwajan Yahula Mendaligo Balokainale. Shembu Bilai. No? Shembu Bilaita Bamu Birale. Logodara Mwego Bira. Digani or Shinya Mibari. No? Mimiruya Dagli Digo Bamu Birale. Logodra Mwego Pira no Akutima Shenlong Konabane Konaga say and that you let me bada me bada Kodna Lady Woshin you beat as Raba Mwe Pira le Logodra Mwego Pira no Tito Shandari Bodra Matemia Jiga Miaswapia Shingo Mire Malavapia Debido Pelo Shimbu Pia Male no ရှင်ဗာရိဗုဒ္ဓရာဘုရားပြီးရင်ဉာဏ်ပညာအထက်ဆုံးပဲရှင်မပြုတ်တတ်လို့မေးတာလားဆိုတော့မဟုတ်ဘူးเนาะသို့တော့မြတ်စွာဘုရားရှင်ရဲ့ဆန္ဒကိုတည်တည်ကြာကြာပြီးပြင်းပြင်းသိစေခြင်းလို့မေးတာဒီတော့မြတ်စွာဘုရားရှင်ကရှင်ပြုတ်ဖို့ပြောတယ်ပထမကိသမတုံဩဟာရတဝါရှင်ပြုတ်ခြင်းလဲဆိုရင်ပထမဆုံးဘာလို့ရမှာလဲစပင်ကိုရေရမယ်เนาะ ကာသာယာနိဝဋ္ဌာနိအစ္ဆာတေတဝါဖန်ဤစွန်းတဲ့အဝတ်ကိုဝေရမယ်เนาะဘာလို့ရမှာလဲဖန်ဤစွန်းတဲ့အဝတ်ခုခေတ်စကားနဲ့နားလဲအောင်ပြောရင်သင်္ကန်းဝေရမယ်เนาะခေါင်းမရိပ်ဖဲနဲ့ဘုကေနဲ့ရှင်ပြုလို့မရဘူးလူဝလူစားဖြစ်တဲ့အင်းကြီးနဲ့ဘောင်းမီနဲ့ရှင်ပြုလို့လည်းမရဘူးเนาะတပထမအင်္ဂါကခေါင်းရရမယ် ဒုတိယအင်္ဂါကသင်္ကန်းဝေရမယ်တတိယကဧဝံဝတေဟိတိဝတ္တဘောဒီလိုဆိုရမယ်တဲ့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိနော်တရဏကုံ၃ပါးကိုဆရာကိုတပည့်ကိုပြီးသားအောင်ဆိုတတ်ရမယ်အင်္ဂါဘယ်နှမျိုးလဲအင်္ဂါ၃မျိုးပဲအဲ့ဒီ၃မျိုးနဲ့ပြည့်စုံတယ်ဆိုလို့ရှိရင် ရှင်သာမဏေဖြစ်တယ်เนาะဘာမှပါစရာမလိုဘူးเนาะဘာမှပါစရာမလိုဘူးဆိုတော့အခုအများကြီးပါထားတာတွေတွေ့လိမ့်မယ်ဟုတ်လားအဲ့ဒါတွေကလိုရက်လားမလိုပါဘူးเนาะခုမကြည့်သူရှင်ပြုတော့မယ်ရာဟုလာလေးကိုရှင်ပြုတော့မယ်အခါကျတော့မြတ်စွာဘုရားကရှင်ပြုလိုက်ဆိုတော့အရှင်သာရိပုတ္တရာရဲ့အရှင်မဟာမောဂလံရဲ့အရှင်မဟာကတ္တပါရဲ့เนาะ ยานดาจีตုံมาရှင်ပြုတ်ไปไล่ตาอရှင်ตารีพุทธรากะอุปิเสเสยอရှင်มหาโมกขลังกะปัพพิสาสริยาရှင်ပြုတ်ไปเสยอရှင်มหากัตตะบากะโอวาทาสริยายาหุลาเมนดาลิရှင်ဖြစ်မသွားဘူးလားရှင်ဖြစ်သွားတယ်เนาะသူတို့ตုံมาပဲပြုတ်ไปไล่ตาဘာမှမပါဘူးမိဘတွေလည်းမပါဘူးဟုတ်လား ရှင်ပြုတ်နေတဲ့အချိန်မှာဟောရေတော်တရာကလည်းနန်းတော်တဲ့ကြံခဲ့ပြီမြတ်စွာဘုရားကလည်းသူ့ဘာသာသူနေတာဟုတ်ကဲ့လားဒါပြောလို့တာကတော့အဲ့ဒါကပါလေအဓိကเนาะအဲ့ဒီအဓိကတဲ့မှာလည်းပဲတရဏဂုံကိုပြင်သောက်အောင်ဆိုတတ်ဘူးအရေးမကြီးဘူးလားအရေးကြီးတယ်เนาะတချို့ရှင်သောင်းကငငယ်လေးတရဏဂုံပြင်သောက်အောင်မဆိုတတ်ဘူးเนาะမဆိုတတ်တော့ကြာရှင်ဖြစ်ပါမလားဖြစ်ပါဘူးဒါကြောင့် ရှိတော့ကတော့ရှင်ပြုတော့မယ်ဆိုရင်ကြောင်းကိုပို့ပြီးတော့ပြင်တင်တာเนาะအခုလည်းမြို့မှာတချို့နားလဲတဲ့ဒကာဒကမတွေကြတော့ရှင်ပြုမယ်ဆိုရင်ကြောင်းကိုသုံးလေးရက်လောက်တော့ကြိုးပို့ထားတာပို့ထားတဲ့သင်ပြပေါ့လားသင်လို့ဆိုတတ်မှာပါလဲရှင်ဖြစ်မှာမဆိုတတ်ဘူးဆိုလို့ရှိရင်ရှင်မဖြစ်ဘူးပေါ့ဒါကြောင့်ဆိုတတ်တဲ့အရွယ်လေးတော့ရောက်ဖို့ကောင်းတာเนาะတချို့ကြတော့လည်းပဲ အသက်ကြီးသွားမှာဆိုလို့ရှင်ပြရတာလည်းရှိတာဟုတ်လားဒကာကြီးတယောက်ကဒါတော့ရည်စရာပြောတာပါသူကအဲ့လိုပဲရှင်လောင်းကငဲနေတော့ဘုန်းကြီးကလည်းဒီ
ရှင်ပြုတဲ့အင်္ဂါတွေပြောတတ်တော့သူကပြောတယ်တပည့်တော်ဟာရှင်ပြုကျင်နေတာမဟုတ်အလှူပေါ့လေမလှုပ်ကျင်နေဘူးတပည့်တော်ကမလှူကျင်နေဘူးဗျာတဲ့ကျအဲ့ဒါအလှူမကလောနေတာနဲ့လှူလဲဟာဗာပြစ်လို့တော့ရဆိုတော့ကြီးသွားရင်ပြန်လို့မလှဝဲနေမှာဆိုလို့မကြီးတဲ့ဘာလို့ဗျာလို့ခင်ဗျားသားကမှလေးနှစ်လောက်ဆိုကိုရင်ပြောတာမဟုတ်ဘူးတဲ့အလှူမကြီးပါဆိုလို့ဟုတ်လားကိုရင်ကြီးတာကိစ္စမျိုးအလ
ကိုယ်ယာဟုလာလေးရှင်ဖြစ်သွားတယ်တရားအခုမှစမှာတခါတလေဆိုတော့လေတဏှာကြီးနှစ်နာရီပေါ့ဟုတ်လားဘုံညာလေဒီနေ့ကတော့ပြန်မှာမို့တော့အရေးမကြီးယာဟုလာလေးရှင်ဖြစ်သွားပြီဆိုတဲ့အခါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကယာဟုလာရှင်သာမဏေလေးကိုအမြဲမပြတ်ဆုံးမာတယ်ဒါကြောင့်ဒီသုတ်တံကိုပါဠိတော်မှာတော့ယာဟုလောဝါဒသုတ်တံလို့ပဲပါပါတယ်ထာဂရမြတ်ကတော့အပိနှယာဟုလောဝါဒသုတ်တံအမြဲ
ချင်းရတိုင်းအခွင့်ရတိုင်းရာဟုလာလေးကိုခေါ်ပြီးတော့မြတ်စွာဘုရားဆုံးမတဲ့တုတ်တံပေါ့ဆုံးမတဲ့တရားအချင်းရလို့အားရဲဆိုရင်လာဦးရာဟုလာရာဟုလာလေးရောက်လာတဲ့ကရာဟုလာလေးကိုမြတ်စွာဘုရားရှင်ကခေါ်ပြောတယ်ပေါ့လေကေစီအဘိနာတံဝါဒဝါဇာနာတိပန္တိတံဩဂါဒါရောမနုဿာနံနေဆံအပစီဒောတယ เกสิยะเบญนะตันวาทาวาสานาติปันฑิตังยะหุลาอตุตะกวะจองไตตะคุเตตะจองเนตะไดแท้มาอตุตะกวะเนชะยะเรโซโลชิยังอะทินเตหมู่ผิดตัดเดเนาะถ้าโลกะเยตะบาวะเวญาณตวะเพียงပြောจาดาสิบาเรยัวพะยายัวทามะจิญโญหูเนาะ จีญโญเสียกองเนี่ยพระอาจารย์ฤทธิ์ผิดไปมั้ยลูกไอ้พระอานันต์นี่แหละปู่โกจ้ะรอตัวเนี้ยโหลไม่จีญโญบาผิดลงเนาะสรเอาอเมยดาตุ่ยเนี่ยหลุออกล่ะกูยาหุลาเลยแหละเวยาหุลาเนี่ยอุปิเสกะบะดูแลสรเอาคนน่ะอะศีลตารีบุทธะเนาะตาธนารมอุปิเสอุปิเสสรโลกะมามิบะโหลเวอะศีลตารีบุทธะกูยาหุลาเลยก็อะทินเตนี่มาสรุปพระอาจารย์ เกษีเบญนะตันวาทาวาสานาติปันฑิตังอุกาธารมโนทานันเนสังปัสสิโดตยาจินตายาหุลาอตุตะโกวะเนยะเรด้วยจองตินเยเสียอุปิเสอะศีลตารีพุทธราเยปอมาอะทินเตอะเมนเตหมู่มะภิ่วยเนตะลาตินเยเสียหาอุเมอุภุโทโทลุโดတွင်ปัญญาตะซองมิสุยองโกท้นเปียงနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ရှင်သာရိပုတ္တရာပညာရှိကြီးจินตา အရှင်သာရိပုတ္တရာကိုမြတ်အထင်သေးနေသလားနော်အထင်သေးမယ်ဆိုရင်လေသူကမင်းမျိုးအရှင်သာရိပုတ္တရာကပုံနာမျိုးဆိုတော့အမျိုးအနေနဲ့လည်းအထင်သေးခြင်းသေးမှာဟုတ်လားစီးစိမ်အနေနဲ့လည်းပဲအထင်သေးစရာရှိတယ်ဒါကြောင့်မြတ်စွာဘုရားကသူတို့စန့်ကြည့်တာဒီကမှာရှင်ရာဟုလာလေးကပြန်ပြီးတော့ရှောက်တယ်နာဟံအဘိနာသံဝါသာအဝါဇာနာမိပန္တိတံဩကာဓာရောမနုဿာနံနေဆံပစီတော်မယ တပည့်တော်ဒီတကြောင်းလဲတတိုက်တဲ့အတူတကဝနေရဘာတော်လဲပဲတပည့်တော်ရဲ့ဥပိ္ပဇေဆရာအရှင်သာရိပုတ္တရာမထေမြတ်ကြီးရဲ့ဘုံမှာအထင်သေးမှုမဖြစ်ပါဘူးဖျားနော်ကလေးကလည်းသိလိမ်မာတာဟုတ်လားအတူတူနေရပြီမဲ့လို့အထင်သေးမှုမဖြစ်ပါဘူးဆိုတော့တကယ်လို့ဒါအထင်သေးလို့မာနခံနေရင်တရားဟောလို့ရပါမလားမရပါဘူးဒါကြောင့်အဲ့ဒီမာနရှိမရှိအရင်စမ်းရတာနော် မာနရှိနေရင်ဘယ်လိုပဲအဆုံးမပေးနေပြောလို့မရဘူးသူဘာသာကိုပြောခြင်းလို့ပြောတာပါဆိုလှုပ်ချလိုက်တာဟုတ်လားအခုယာဟုလာလေးကတော့ဒီလိုမဟုတ်ဘူးပြောပြောင်းတဲ့သဘောရှိတယ်ဆိုတော့ဘုရားကယာဟုလာကိုဆက်ပြီးဩဝါဒပေးတယ်နော်ဘင်္ဇာကာမဂုဏေဟိတဝါဘိယရူပေမနောရမေတတ္ထာယကရာနိခမ္မဒုက္ခတန္တကရောဘဝယာဟုလာချင်းသားတိကြယာဟုလား ပြရုမေနှစ်တဲ့အတော်သဘောရှိကုန်သောမနောရမေစိတ်နှလုံးကိုရှင်ပြုံးနှစ်သက်စေနိုင်သော
Pinsa kama guni ngabhato kama go. No? Pitu maso senza jibo. Kumye nye nali re miya me. Kucha jen nali re jaya me. Kusa jen nali re saja me soye. Chayda lama chaygula. Chayda bo. Kaung li. Chay li wawe. Okay la. Tapi ya suabhya ga. Kama go sura. Piya ruba. Chisya le kaung le. Manorama. Signalo ma le. Piyore. Okay la. Eri biaru be manorami dada ya gara naikama di alom nama nidesaya biongwe zaya kau nere kama gong ayongwe go suan biro yahan biure sorale dari go suan tagaya oke la masuan yang ya ba mala maya masuan wene dari biangkan zani resuan yahan ya da dui ba mala dada onta daya gara naikama di lo suan naine sora gale dada daya shima suan naina no. Teradanya masih dek pogo go belau be cobi do koyen wakai wakai wenai mama lah, wenai mahu ya, no? Dajang teradanya si dek keliri koyen wicine sueno cobi do atau makai mana, okay lah? Ko korai wici bana luai mula sor, no? Luai u, dajaya garan ikama teradanya si lo wenai na, no? Doka danda garo bawa. Edalu daradaya ne labi sure dua chong dhokha danda karo vushin ye ye songu yaong ato da yahu lali go taito na no tiro dhinyama mizya jira po daradaya ne piure sura yahu lali ga tu daradaya ne koyen wadda la miyaswa bhea chong kho dwa lu ba dwara la sura phaya ga kho dwa lu ba dwara chong yaw da kali shemi ube lai rao la Yo yo amyena ji me suen pe dara daya pa male lo myena bo no mya swa bhaya ti da ga etalo mo hu yahu la le ye ho atei bwa ga phie ke de parami de ko myena no aku di bwa le nen nen le ma ji da mo da chang tu ga dara dakkhan shi de pogo phit de atwa chang shin ta mani bwa ma pyo nai na no bhaya pyu pe be me lo dara daya dakkhan ma shin pyo ba ma la Teradaya dhakan masyien piyo le ma piyo naimu. Tata nama le kongong mani wu. No? Kongong mani nai na bha choyen na le soro. Tata choyen na. Tata choyen lo tila mati nai na. No? Aku di ma piyo reza ka. Tadaya gara naika ma dhokha danda garo bawa. Chedadi teradaya ne kama gong ni sun la re bogo pshede dwecho. Hoshin ye ka sun da on ato ba. Oh, atau for Titan lah, no? Titi dia atau boh melayu tu, hola? Pertama mana si masih sana, masih usur eh kajaroh, dia atau boh Titan lah, no? Dia atau boh Titan eh usur eh kajaroh, dia atau boh atau ni perlu atau apa malay sebiro meja malu la, meja lor eh dua jam ya suap ya gap yore, no? Jadi yahu lah. Maide bazadu kalyane banthin sa dayana danan viveidan abba naigodan madinyu hohi bozani yahula chinta tija yahula kalyane maide kalyana mai paun duro khon lo ko le be bazadu ne shi yanya tin chinta sika ba le taya a thau me so yin patthama song lou ya me alau ga ba le so ro saya khon ko sha ya me no Mai sui kong wu, mi wei ya me. Ok la? Ba a ye chi da le? Saya kong, mai sui kong, a ye chi ba le. No? Ba lau be cho sa ato ato ni ni saya ma ni ya ni ma ni ya ya ba ma la? Ma ya hu, kukhe ka po biro tari tha ya me. No? Po biro tari tha ya me so ra, alo me cha ni la be, to cha ni san da ku bo la bi ya mi, bo la bi to cha ma to ya mi, ho la? คนงาเวปโยนี่ล่ะอังเตยถ่ายเนี่ยกะได้หนีปอนี่กะได้หนีปอนี่สรเซนซาจิบ่เตยถ่ายเนี่ยเสียไม่ก้าวมุล่ะบ้ามาเปลี่ยนเสียไม่ชีวุล่ะกะได้เฉิงก็เลยบ้านี่นี่ล่ะกูเนาะอืมตลอดลุงเหรเลยอเซนเต็มเพียงนะถ้าจะชอบบาตาดิมาแล้วไอ้โหลเวกีตาเนี่ยซื้ออยู่น่ะดิชื่อตาบ่เนาะพยาจองเตะตะเจนสุ Pada dia malah tuai lagi dah bu. Turu pada ini kongsi ini kau dengan CD, kau ini tahu nak lah, kau bawa kau piama.
di malay itu era di aja ni lah mesti, no? Biarlah agaro tiada atau domes pun, pertama zaman bagus saya malay, saya kongu saya me, no? Saya kongu jare solusi, kau ye lama ha, tuwe biru lu si anak naga miasa pia shout, no? Shout dekam miasa pia kam mahu buat. Saya kongu jare suin, kau ye loko dera lama kono biru, no? Tajam bah ye jile. Saya kau ni tuh bu, aje cide. Saya mama bu luar, no? Saya mami bisu yang meluarau, tuaror. Mereka berzadu galayan ini panthen zadaya nada nang. Panthen zadaya nada nang, tosun yuabya, miosun yuabya, to jomya go lebe berzadu deshe nasika bali. Pertama saya go biore, saya go biore biro, bago biore, niya go biore, no? Palu, pegu, pelu naya han naya kau ne suro, yu ne juan ne, wir ne naya kau ne, no, juan ne mago wibadan atu maya bulalu mizai, ya bare. Todo tegeran, low low do me suro, di ayu ne gu kuabi low tan ne, di ayu ne ma low da tuwa mala, matuwa u, ada cua, si bare nyure juan ne, nyasu abya ka hu kau mare suro da, piare bu cojen lo piya, no. Medeb zadu galayane panten zadaya nadana Viveda abba naikodan Viveda senyino abba naikodan Myodan yuadane kinzile Tosun yuabya myosun yuabya Tojong miyako lebe Denchenda miwaya me Deya ato chene suin Adi senyine neyaku miway No? Atakara miyama biyara garo Myore yuare ma sanwen sa nire pokute Tore ma, eh ni deh buku ka, bubiro, nyate, no? Pajang lezro, mure ma, sangwenzan ni deh, sangtama ba wenzan ni deh, no, dapat sangga thalai deh solusi. Adam mewongga wen malahula, jauh jauh adam imaran dechena, kono wen lama, hola? Cayen loba pido me, macayen, thoda pido me, no? Tore daunai ma, eh ni deh sore buku, eh jaga no labi soyan, pada jamale. Jidang ngadang liri bejaja sila luranga macaro, no? Jidang ngadang liri jabi sore kajar oh ngatore jauh ni rabe, no? Tore labi ini lo madobu sobiro taya atu pcete, no? Tajong, nyaswa biasa ngah miosun yuwa biat, tojong nyah gule miwe balik cinta, no? Banting zade yang ada na wiwi dan abah niko dan matin yuhohi posani. Bosan kulebe, adai sihgu tiya me, adai sihgu tiya me sore niama, kanyure niama le adai sihgu tiya me, tung saunde niama lebe, adai sih tiya me, no? Kanyure niama le kuda ba wayo me, tadi ada ni le buku, abu mulu, no? Nene pola ye nene, cangja pi lara, oke lah? Niama buye. Nampaknya cangja pihak dah buku terbaca jatuhi, no? Pihak dah nenek buku orang tu mian juga kanyang kamu. Tanya atau dek buku apa le? Atai sihku tibi ro songkanya me. Kuwayo me, wayan tohi. Sare nenek amale atai sihku tibi ro saya me, no? Di mana dah gara-gara senjeng bone boleh. Bauda mantu bama lu nyaswa pia piotare ubama dekusi de sa tau ne padelu no midasu dong yau ape ye ame ye kale ye kandara deku bole shi ma shi sa hara ma shi de de kandara ji deku gu piatle no edelu piatwa yene nyasi de ro de kandara ale po hobe yau kani echi le lau ma. Sahara piadwar, no? Sahara piadwar, bama zazia mishiro hu, sura shisya madwa naim hu suyeng, di midasu dung yao long madi hu la? Dung yao long te ma, no? Ero kecho na po. Pema le dwa bhi kunyi tonglo le maya. Diro daga jika sa bhiro chan pire. Do dadami sura, vipa nabashi ne dadami ya ya pshita ho la. Nene ngane si ne galega ya pshita dire. Diro, di kalau itu tapi sah, no? Tapi jangan macam orang muda tu, elu mah malu yang tunggal lo,
tiroma. Amiga lemakan, ah, penne. Mauda veguda gudame, no? Lemakami melu a change alare, ya, wanga le salabi, didine in a tiroma zoro. No sojaro lekan layare sovaro, no? Lekan layab mekuda gudaya bamala. Pedaya bamale, mandayado. Apega tenea, amiga tenea nirabo, kaliga le sabi. Apega me, messing doa, messi yodo. အမေကလည်းနဲ့ဘေးစီသွားနဲ့ဘေးစီစားစရာရှိတယ်ပေါ့အဲ့တော့ကလေးကဟိုဘက်သွားလိုက်ဒီဘက်သွားလိုက်နဲ့ရတော့ပင်ပန်းပြီးလမ်းမာတင်ဒီကလေးသူ့လိုလိုသေးတာနော်အဲ့ဒီကြမှာဒီကလေးရဲ့အသားကိုသူတို့မိသားအဖေနဲ့အမေစားကြတာပေါ့လေစဉ်းစားကြည့်ပေါ့ကိုသားရဲ့အသားကိုစားတဲ့နေရာမှာအရသာခံနိုင်မှာမလားဘာမှအရသာခံပြီးတော့မစားနိုင်ဘူးနော်လာဖို့လဲမဟုတ်ဘူးဝါဖို့လဲမဟုတ်ဘူး ပါရှိွယ်ချက်နဲ့ဒီအသားကိုစားရတယ်လေဆိုတော့တေကန္တာရာကိုကူးနိုင်အောင်လို့အသက်ရှင်ဖို့ဟုတ်လားတာကဥပမာပါเนาะယဟန်နေဆွမ်းစားတယ်ဆိုရင်လေဒီရည်ွယ်ချက်နဲ့စားရမှာဟုတ်ကဲ့လားကိုသားရဲ့အသားကိုစားနေတယ်လို့အသက်ရှင်အောင်တန္တရာကကူးနိုင်အောင်အားထုတ်နိုင်အောင်ဆိုတဲ့ရည်ွယ်ချက်နဲ့စားရမှာเนาะ မိတ်တေပဇတ်တို့ကလျာဏိပန်ထင်စတယနာသနာဝိဝေဒံအပ္ပနေကောသမ္မတ္တညုဟောဟိဘောဇနေဒါကြောင့်စင်ကျင်စားဆိုတာအဲ့ဒါပြောတာနော်ဒီရည်ွယ်ချက်နဲ့စားမယ်ဆိုလို့ရှိရင်ကိုယ်ကလောဘဒေါသမောဟဆိုတဲ့ကိလေသာတွေကိုဖြစ်ပါအောင်မလားဖြစ်စရာမရှိဘူးနော်အရသာမှမခံတော့ဘဲနဲ့ဘာလို့လဲညာလို့လဲမဖြစ်တော့ဘူးဟောဝန်နဲ့ပြည့်သွားအောင်မယ်မစားကျင်စားကျင်နဲ့ထက်လိုက်ရတော့ ဟုတ်ကဲ့လားဒီတော့ဒါတရားအားထုတ်တဲ့အနေအမျိုးသူတရားအားထုတ်ဖို့အခြေခံနေနော်ဒီလင်္ကာပါဠိဂါထာကိုမင်းကဆရာတော်ကြီးကတော့မြန်မာလိုဆောင်ဖို့ကတိတွေလောက်ထားပါတယ်ဆိုကြည့်ရအောင်မိကောင်းမိစေတောယံနေတောယံနေသုံးလေးမတ်တင်ညူ Siware benda bade sabe saye daya nadane. Ede do dana magadi malogan bunara gami. Chedare swantengan chaun se sore pesi lebarwe ye boma lebe. Dana dana go ma akadi den chedam yubaline. Yambawama. Pia letekaro tueta seya tame seya solo pashi le soro. Swan, Tenga, Chao Se, Sore, Pisi, Lemu Ve Sirabo, no? A cook him a lepashi lesoro. Cook him a sidarero. Not a tola lepamabo hola. Swan, Tenga, Chao Se, Sore, Pisi, Lebarwe, Yebo, Malebere. Tanang, Nga, Tenga, Nga, Swan, Nga, Chao, Nga, Se, Sore. Dayar came in tane that the nago, ma akadi, denchenda, mabu baline, no? Swango leve, nadengan, dengango leve, nadengan, so be to dayare say, machine, no? Dayare say, shiro, papia, the lelo, mesa, shiro. Ma logan bunara gami, logan dogari, bolare, hori, loga girero, ma bunara gami, nauta devan, denchenda, malachemane, no? ສວນເດງການຈောင်းເຊີ້ສຸດແຈນາດີອະກົນສွန့်ຖ້າບີທີ່ສວນເດງການຈောင်းເຊີ້ກະແລ້ວບາລຸຕົ້ງເນຍາລະແລ້ວສຸດກຸນນັງກະບອກດຸລຸບໍ່ຊິມຽນບໍ່ຜິດລຸຖ້າບໍ່ຊິຍັງຂັນດາຕີຫນາຍມາມະລາຂັນດາບໍ່ຕີຍັງແລ້ວເວຕັນຕະຣາກະຫຼຸດອອກອ້າມາທົ່ງຫນາຍຫມູສຸດບໍ່ຊິມາຜິດລຸຕົ້ງເນຍາແດ່ປິດສີອະປໍມາເວຕ່ວຕາຕັດແມ່ນິດຕະນິເມສຸດລຸຊິຍັງບາປຽນຜິດອູ້ມະແລ້ວ
ဆင်းရဲတဲ့လွတ်ချင်လို့ရဟန်းပြုလာတာเนาะအေးတေတို့တဏမာဂတိမာလောကံပုဏရာဂမိလောကံဒုက္ခတွေပေါ်လာတဲ့ဟောဒီလောကကြီးတဲ့တို့မာပုဏရာဂမိနောက်ထပ်တပံသင်ချင်သားမလားခြင်းပြန်ပါနဲ့เนาะတကယ်ကိုယ်ပဲကရုဏာနဲ့မြတ်စွာဘုရားကပြောနေတာဟုတ်လားဒါတွေဆွဲနေရင်လည်းဒီလောကထဲမလာဘူးလားဟုတ်ဘုရားလက်ထက်က သင်္ကန်းကိုဆွဲပြီးတော့တန်းဖြစ်တာတွေမရှိဘူးလားရှိတာမို့เนาะခုခေတ်မှာလည်းပဲဒီလိုဆွဲနေတာတွေအများကြီးဟုတ်လားအကြောင်းကိုဆွဲပြီးတော့အကြောင်းပေါ်မှာတရေဖြစ်နေတာတွေမရှိဘူးလားရှိတာမို့ဘုန်းကြီးစာအုပ်ထုတ်တဲ့တွေ့ဘူးတဲ့ဥပိုလ်ကြားရေးတာเนาะငါအောင်ထမ်းတဲ့တစေဆိုတချို့လည်းဖတ်ဖို့ပါလိမ့်မယ်ဟုတ်လားအကြောင်းဆွဲပြီးဘုန်းကြီးအကြောင်းပေါ်မှာတစေဖြစ်အဲ့ဒါမျိုးတွေကလည်းရ
Malomabu, no? Logan doka re bolare, hori loga jiredo, mabuna ragami. Nauta depan dinche da malachin jamane, no? Koye dari, koye neside, uzeneside, lutra ganime swim, yojamaba, hola? The chota gaidia, no? Oh, koye no lubwa, aisera, malane, mabiola, yorabo, kanyaru jaro osro. ဒီလိုတော့ငငယ်တော့ကမိုက်ခဲ့လို့เนาะငငယ်တော့ကမသိလို့မိုက်ခဲ့တာဟုတ်ကဲ့လားအသက်ကြီးလာတဲ့အခါကျတော့ဆွန့်နိုင်ရလားအင်းကိုင်းတို့တော့မလာနဲ့ကျုပ်တို့တော့ဒီကိုင်းတို့တော့မလာနဲ့ကျုပ်တို့တော့ဒီလိုပဲနေဦးမှာဟုတ်လားဒီလိုနေမယ်ဆိုရင်ဒီဒုက္ခတွေကလွတ်ပါမလားလွတ်ပါပါလူ့ကိုလူစားနဲ့နေခြင်းနေပါเนาะသို့တော့ဘာကိုပေးရမှာလဲတဏှာဒိဋ္ဌိကိုပေးရမယ်ဟုတ်ကဲ့လား တဏှာဒိဋ္ဌိကန့်နေရင်တော့လူလည်းမလွတ်ဘူး၊ယဟန်လည်းမလွတ်ဘူး။ဒါကြောင့်အခုမြတ်စွာဘုရားတော်သူသားလေးရာဟုလာကိုပြောနေတာလေ။သင်တရားတရားနဲ့ယဟန်ပြုလာတာ၊ရှင်ပြုလာတာ။ဒီကာမဂုဏ်နေစွန့်လာပြီးမှနော်။ပစ္စည်းလေးပါးကိုတွေ့နေရင်လည်းမလွတ်ဘဲနေမှာဟုတ်ကဲ့လား။ဟောရွှေကျင်ဆရာတော်ကြီးတင်ပါတယ်။သူဥမာလေးပေးတာ။ပင်လေသမုဒ္ဒရာကြီးနဲ့တူတဲ့ကာမဂုဏ်၅ပါးကိုစွန့်လာပြီ
ဒါကြောင့်ပင်လေကြီးကိုလည်းကုနိုင်ရမယ်ရေအိုင်ငယ်ကိုလည်းကြောနိုင်ရမယ်เนาะမာလောကံဘုနာရာဂံမိလောကံဒုက္ခတွေပေါ်လာတဲ့ဟောဒီလောကကြီးတဲ့တို့မာဘုနာရာဂံမိသင်္ချေသမလာပါနဲ့เนาะဒီအထိတရားအထုတ်ဖို့မရောက်သေးဘူးဟုတ်လားအခြေခံနေပြောနေတာဒါတော့ဒီအခြေခံနေပါမှာလည်းပဲတရားထုတ်တဲ့အခါကျတော့အစဉ်ပြေမှာเนาะတရားတရားဖြစ်လာအောင်ဒါဝုဒ္ဓဘာတိမောက္ခသမိန်အိန္ဒြေယေသူပင်သာသူ တတိကာယကတ္တတရားထုနိဗ္ဗိဒာဘဟုလောဘဝလာပြီးတရားအထုတ်တော်မယ်ဆိုလို့ရှိရင်တန်ဥတော်ဘာတိမောက္ခသမိန်နဲ့ပထမဆုံးပါလောကမလဲဆိုတော့သီလကိုလုံခြုံအောင်ဆောင်ထင်ရမယ်เนาะတရားအထုတ်ခြင်းနဲ့ဆိုရင်ပါလေသီလလုံခြုံဖို့အရေးကြီးပါတယ်ယဟန်တွေမှာပို့ပြီးတော့အရေးကြီးတယ်เนาะ လူပုဂ္ဂိုလ်တွေဆိုတာကတော့တချို့သီလမလုံခြုံမဲနဲ့တရားအားထုတ်လိုက်လို့တရားရသွားတာတွေလည်းမရှိဘူးလားနမုနာပြစရာတွေတော်တော်များများရှိပါတယ်เนาะဥပမာတခုတယောက်ခိုးမယ်တရားနာတဲ့ပရိသတ်တွေလာပြီးသူကခိုးတာကပိုက်နိုင်တာဟုတ်လားတရားနာရင်ကပိုက်တရားနာတဲ့လူတွေကိုကပိုက်နိုင်ကိုခိုးပေါ်လာတာသို့တော်တရားထိုင်ပြီးနာရင်လည်းဘာဖြစ်သွားလဲသောတာပန်ဖြစ်သွားတာတွေမရှိဘူးလားသီလမလုံမိမဲ့လို့တရားရသွားတာတွေတချို့ရှိတယ
jang patama song ba lawa ma le tan wu do ba di mau kha tamain ne tila go lo nyon on song dai ya me aindari yin tu pin sa tu aindari nga ba go le be lo nyon on thain ya me patama ba thain ya ma le tila lo on thain ya me dutiya aindari nga myo so ra sat khong dari no chi chin ya chi bi do ya da khan ni le so lo shin dai a tho go lwe ba ma la Meluaihu, no, toda kana zingwa kaya sore, indri ngaba bali taya boleh. Dagararo menale bade indri cawba lo tayama, no. Tujuh, oh si runga siaro jadi solusi ya. Tadi ho kekawa, siemianya mibya jika labi ro sikore, siemianya sikore lebe mendra I cama wasi. Tega mibya jika sikore soalnya mendra I cama wasi, hola. Bega mir, siapa?
ရှင်ဘုရားရှိကိုလည်းမင်းသားကြီးမိဘရှိကိုလည်းမင်းသားကြီးဆိုတော့ဘယ်နဲ့တော့သူကသေချာကြည့်တာမဟုတ်ရှင်ဘုရားလားလည်းမကြည့်ဘူးမိဘလားလည်းမကြည့်ဘူးအဲ့ဒါကဘာလဲဆိုတော့စက်ခုံတရေဘုံမမြင်အောင်စောင့်ထိန်တာเนาะမမြင်မှုဆိုလို့ရှင်လည်းကိလေသာဖြစ်ပါမလားမမြင်ရရကိလေသာသူဟာသူငြိမ့်သည်เนาะမမြင်ဘဲနဲ့ငြိမ့်အောင်နေတာလည်းရှိတာပေါ့မြင်ပြီးတော့ကိလေသာမဖြစ်အောင်လည်းယုံနာကိုကြည့်နေ
tadi lu yang nado ame yau, no? Tadi si ni resu yang oki lihat apa bahmala, tadi mesi yang no, cema, no? Di roda kada lejar oleh berdua, maji lu ame yau ya cia, no? Tene yaro, punya si, nyemah ne yau lara boleh, punya le saca ni rosu, terus si kubi ro time. ญาญญ์เปียงอ๋อซ้อพี่แล้วกูก็ไปซะนึกเสียอ่ะบ่นี่ตู้อมาก็จ้องลานี่จ้ะเดี๋ยวก็เซ็งกระปุมมายောက်น่ะกูมาเล่นลาแล้วบ่พุ่นเนี่ยเมไล่ดิเค้าเนี่ยอมาลาสรว่าญิมมาก็อมาลาลงมีแล้วตัวเปียได้ตะบี้รอเนี่ยเสร็จแต่เนี่ยเรากวาดไปได้ตัวอังเงซุเปียไปได้เนี่ยไอ้อังเงมาอ่ะถะเปียนเอาไม่ลงนะคว่ําอยู่ว่าพะยาสอล่ะพุ่นเนี่ยเลยยกตัวจ้ะไม่อยู่แล้วมันอยู่ไล่นะเออดิโลก็เลยชื่อได้ นอกตะเนจ่าတော့ပြောมั้ยเจ้าบัวมากูเห็นเลิดเดียวขอพี่တော့ดกาเดียวก็อยู่ล่ะลูกอุต้อมมาเด้เบิกอ่ะกูนามแม่จี้นี่ล่ะบ่อะเสียนต้อมมาเบิกสู่พี่หรอล่ะเบิกก็ลูกอ่ะอะยันนามแม่จี้นี่တော့ตะยะတော့อะเสียนต้อมมาฉอกลูกเทียมาบ่พี่นี่เอ้อน่ะดกาอีเดียวก็ตัดล่ะแต่ตู้ตะมีเนี่ยบ่งี้แม่รอยี้เนี่ยแหละตีนี่တော့นึกเสร็จตาบ่แม่รอยี้สู่တော့ตัวอ่ะ အငယ်မလေးလာတဲ့အမအကြီးမန်းသူရယ်နော်ဟိုကအမေနဲ့ဖြစ်သွားတာပေါ့အဲဒီလိုကလည်းလူရင်းတာပဲဒါကတော့လူမှုရေးပြောတာပါဘုန်းကြီးညတော့လည်းမလိုပါဘူးနော်လူမှုရေးကြတော့လူတာပေါ့တကယ်လို့တရားအားထုတ်ခြင်းနဲ့ပုဂ္ဂိုလ်ဆိုရင်တော့မြန်မြန်ပြန်လေးကောင်းနေပါပဲဟုတ်ကဲ့လားပြောလို့တာကတော့အိမ်တရီရေးသူပြစသူအဲ့လိုကြည့်တယ်ဆိုရင်လည်းဘယ်လိုကြည့်ရမှာလဲကိလေသာမဖြစ်အောင် ကြည့်ရမှာပေါ့မကြည့်ပဲနေခြင်းလည်းနေပေါ့เนาะအိန္ဒရိယေသူပင်စတို့တတိကာယကတာတရားထုနိဗ္ဗိဒါဘုလိုဘဝအဲ့လိုဖြစ်ဖို့အတွက်တတိကာယကတာတတိကိုလည်းပဲအားထုတ်ရမယ်เนาะကိလေသာမဖြစ်အောင်ကိုယ်ခန္ဓာကိုယ်ဘုံမှာဘာရှိနေရမှာလဲတတိရှိနေရမယ်เนาะစံဖို့လိုက်ဆိုကြည့်အောင်ပါတိမောက္ခပါတိမောက္ခတံဝရ ทีละลงสีหมู่ทีละลงสีตะกาชอกถุยตะกาชอกถุยอินทรีอินทรีใหญ่สีไปสู่อยู่ตะกาชอกถุยอินทรีใหญ่สีไปสู่อยู่ตะดิเมยาโกไนตา ขันธาญีงวยหมู่มิมิเยขันธาโกบ่มาบ่ทายะมะแลตติกะเลทายะเมเนาะเออโหกะเลดิตัตตะโลนาหน่ายเนเนาะมึนโซ่งจ่องทายเนย้องเลยตัตตะโลนาโหกะเลดิอืมตะดิเมยาโกไนตาขันธาญีงวยหมู่ดิมิมิเยขันธาโกมาตติกะเลทาปิรอเนยะเม တတိထားနေတယ်ဆိုရင်ကိလေသာဝင်မှာမလားမဝင်ဘူးကိလေသာဝင်နေဆိုတာတတိလွတ်လို့ဝင်တာပဲเนาะကိလေသာမဝင်တဲ့အောင်ဒီခန္ဓာကိုယ်မှာတတိထားပြီးတဲ့အခါကျတော့တရားရှုမှတ်ပုံရောက်လာပြီပေါ့လေတတိထားပြီးရှုနေမယ်ဆိုရင်ခန္ဓာကိုယ်ရဲ့ဖြစ်ပေါ်လာတဲ့အကြောင်းအရာတွေကိုမြင်လိမ့်မယ်เนาะ မိမိရဲ့ခန္ဓာကိုယ်မှာအတုပါယစိတ်တံဘာဝေဟိဧကကံသုတ္တမဟိတံနိမိတံပရိဝဇေဟိသူဘာရာဂုပတိညိတံခုနကကိလေသာဝင်တယ်ကိလေသာဝင်တယ်ဆိုတာဘာကြောင့်ကိလေသာဝင်တာလဲဆိုတော့ဆိုပါတော့ကိုကနှစ်သက်တယ်ဆိုလို့ရှိရင်တင့်တယ်လို့ထင်လို့နှစ်သက်တာเนาะပြောမယ်နားလဲအောင်ပြောမယ်ဆိုရင်လှတယ်ထင်လို့ ໂລຈင်တာဟုတ်ကဲ့လားနိမိတံပရိໂວဇေဟိသူဘာရာဂုပတိညိတံ
Ragu badenyi da raka ye raka ne sashin ne wa lojin mu ne sashin ne tu ban tin de de so re ni meidan ayung go so ba ro o be ayung me phi phi ko sait the ma kaung ne hnet tat de chit sa lo tin me so lo shin lobha ma la bu la ayung ga tha ra be no di ta khu re be ho lu ja ro hnet tat sa ma ho bu so lo shin lobha phit ba ma la ma phit bu da chaung Loba pjede sura ayun jong mobu kuse jong pjeda no kubama asa down neve bongsan pjuji po okela the chua a chen jai de a chen jai de bogojaro edi a chen leha jai siya mohula a chen ma jai de bogojaro ha masaja mohu hola sami yan on twijin twin him hola tadua ayunga to rube a jai chen kwedwara ro กิเลสตาผิดเตตนาผิดเตโลภผิดเตสรว่าโกก็ผิดเสียฉิดเสียโลถินโลโลภผิดตาเวเนาะถ้าจองนิเมตังปริโวเสหิตุบารากุปะติญิตังไอ้ฉิดเสียโลถินเนเตถินไหนเนนมัยโกเลยบาลุเปยะมะเลเผ่าเปเนาะตุบารากุมะติญิตังอตุบายะสัยตังภาเวหิเอกกันตุตมะหิตัง อตุบาโซเรสိတ်โกเรปาเวหิบวาสิเนาะอตุบาโซราควยลอมะเต็มซ้อมมาอตุบะหมอบุอัตตะရှင်นี่เซกาละมาแลเวตะแกจิเมซอโลရှင်เนตเสยาชีเยล่ะชีเยครับตะแกเตยาติลาเรโซยเนตเสยาไม่ရှိဘူးโกโกโกแลไม่ရှိဘူးตุตะบ้าเยอะบอมมาแลไม่ရှိဘူးดาใบแมเอดิอเส้นอธิยอกพูก็รอตลอดเลหลูล่ะเนาะ ญาติโยมอภิญนกรงก็ใจนี่ได้อสินสรว่าก้องเสียหลุไปใจเสียหลุไปเทนนี่ล่ะโตดอไอ้ที่ยောက်ตัวมาเนาะนิมิตังปริโวเสยิตุบารากุปะติญิตังอตุบายาสัยตังบาเวหิเอกกันตุตมะหิตังตะคุดีโตอายุเหบ่มาตีนิอ๋อมิมิเสกิลิโกบาลงเอามาเลยท้าหะเมเปปอมมาท้าหะเมเลยสรขันธาบ่มมาท้าหะเมเนาะตะนี้ก็ တနေ့ကဆိုတာလာပြီးတော့၃ရက်နေကဘုန်းကြီးကပြူကိုသွားပြီးတော့တရားဟောရတယ်တရားစခန်းဖွင့်ဝဲပေါ့နော်အဲ့ဒီမှာဘုန်းကြီးတို့အများကြီးကတာတကူလည်းရှိတယ်ပေါ့လေအများကြီးကတာတကူဆိုတာကအဲ့ဒီဆရာတော်ကြီးကသူကမော်လမြိုင်မှာနေတာကြွားကိုပြန်ပြီးတော့တနေ့တခါတရားစခန်းဝဲကျင်းပအခုဆက်သုံးချိန်ရှိပြီပေါ့နော် ดูเรเนี่ยสกาอาชีจีไม่เปียวเปียหลุเตี่ยวลาเดชิโกเดนึกเสร็จนึกเสร็จไปแล้วจ้ะรอโหโลอ่ะเปียวนี่มาตัวนึกเสร็จยังไงเนี่ยเป็ดตัวล่ะบุญเนี่ยสกาเปียวเลยดิโลเว้ยตูติจินาเลยตะคอกนูเมโกอ่ะเปลี่ยนพี่นอกถ้าโกอ่ะเสร็จเปียวเนี่ยตัวน้าไม่ท่องเนาะโซโลราก็รอเตียเนี่ยณีบงบ่อเด้เนาะเตชาတော့ไม่ตูบ่อเตียชุ่มัดเนี่ยณีพี่รอจ้ะรอเตียเด้ก็ณีพี่รอสกาเปียวล่ะเนาะ တရားတွေကစကားပြောတာဆိုတော့အကြောင်းအရာတစ်ခုကိုငါးမိနစ်ဆယ်မိနစ်ထိသူပြောမနေဘူးပြောရင်းနဲ့သူတရားတွေပြန်ပြန်ပြီးတော့ဝင်သွားတာเนาะအဖိုးကြီးတို့အခုစွာတော့တရားပြောမယ်ဆိုရင်စကားတွေကတရားပေါ်တာဟုတ်လားစကားဆယ်မိနစ်ပြောနေကမှတရားကတမိနစ်နှစ်မိနစ်လောက်လာပေါ်တာเนาะအဲသူကတော့ကြတော့ခုနကလိုပဲတရားတွေကနေပြီးတော့စကားပေါ်တာဆိုတော့သူနေပုံလေးကြည်လာတာပေါ့ဟုတ်လား ตัวนี้บ่งจิรงานนี้บ่งหลุฤทธิ์เด้งานนี้บ่งหลุฤทธิ์เด้หลุตบ่ปอกว่าเนาะเออบาเนี่ยอเมรันเนี่ยมาแลเตียเนี่ยอเมรันเนี่ยมาเตียเนี่ยอเมรันเนี่ยจริงบาชื่อมาแลตติชื่อมาเนาะดาก็รอเม็ดลาดาบ่ชุ่งลาดาแลชื่อชุ่งลาดาก็รอเตียโกก็แลเตียฮ้อเด้เนี่ยมาอินได้อ้าได้บ่เลยสึกบ่แลบ่ฮ้อเด้อาจารย์ซ้อมเด้มาเวช่วยตั่วดาล่ะช่วยฤทธิ์ดาถั่วกาตมะ เสียรออีนี่ล่ะตั้วกันนี่จะรอมีดาจะลั่นจะรอกูก็แล้วจิงก็สรจะรอลีเอไตดาโกว่าปูล่ะได้เฉยเนี่ยสรเอ้มั่นไม่ได้เนาะเจ้าจะเอ้บะมะน่ะจะรอค้องนี่มูเนาะเอ้อเราจำมาอีชุ่งเนี่ยเราว่า 2 รอบเปลี่ยนเปลี่ยนอ่ะเปล่าโหลดาก็รอเตยาเนี่ยอเมรันนี่จริงเลยส่วนบาชื่อมาแล้วตติชื่อ ဖြစ်ရင်တောင်တန်းပြီးတော့တည်တယ်เนาะဖြစ်ရင်ဖြစ်မှန်းတည်လိုက်တယ်တည်လိုက်တယ်ဆိုရင်မထိနိုင်ဘူးလား
ထိနိုင်ပါတယ်ဒါကြောင့်မြတ်စွာဘုရားရှင်ကယာဟုလာလေးကိုဖျားကယာဟုလာကိုဟောတယ်ဆိုရင်ဒီကာယကနာတတိအများဆုံးဟောတာဗျနော်ဘာဖြစ်လို့လဲဆိုတော့သူကယောက်ကလည်းလှတယ်ပစ္စည်းကလည်းရှိတယ်အမျိုးကလည်းမြတ်တယ်ဆိုတော့ဒီခန္ဓာကိုယ်မှာတွေ့တာစရာသိပြီးတော့ဖြစ်တာနော်နောက်တုတ်တန်နေမှာလဲဒါမျိုးတွေပါပါတယ်အခုမြတ်စွာဘုရားကယာဟုလာကို นิมัยตังปริโหเสหิตุปาราโกปัตติญิตังอตุปายาสัยตังบาเวหิเอกกังตุตตมาหิตังเนี่ยอตุปานามัยอเมรันเทนิยอมบาลุเนยะมะเลยปวาภีนิเบลาอธิปวายามาเลยโซรอมานานุตยะมุสหะตะโดมานาภิตัมมยาอุปัตตันโดสริตติมานานุตยะกวาอองปวายะเมเนาะ อนุตตยะเเละมาตูกมานะกะเบจ่มากวาดะเเละโซรยะหันดาผิดมามานะกวาดะเนาะอนุตตยะ9บาရှိတဲ့အနေကသောတာပန်ဖြစ်တယ်ဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စပါတယ်กวาดะเนาะသောတာပန်ဖြစ်ရင်ဘာกวาดะလဲဒိဋ္ဌိနဲ့ဝိသိကိစ္စอนุตตยะအနေနဲ့กวาดะတကယ်သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကမစင်ခြင်းမစင်စားရင်တော့ငါပဲသူပဲရှိမှာပေါ့เนาะ စင်ကျင်စင်စားလိုက်တဲ့အခါမှာငါသူမဟုတ်ဘူးဆိုတာတိတိကျကျမသိဘူးလားသောတာပန်ဖြစ်ပြီးသားပုဂ္ဂိုလ်ကရှင်းရှင်းလင်းလင်းသိတယ်အနုတ္တယကွာသွားလို့နော်တန်ရောစင်နေနဲ့ပြောမယ်ဆိုရင်တော့သောတာပန်ဖြစ်ပြီဆိုရင်ဒိဋ္ဌိဝိသိကိစ္စသီလပန္နဗရာမန္တာဣဒ္ဓမစ္စရိယာတန်ရောစင်၅မျိုးကြိုး၅မျိုးပြုတ်သွားတာဟုတ်လားသောတာပန်ဖြစ်သွားပြီဆိုရင်မနာလိုတာဝန်တိုတာမရှိဘူးဒါချိန်နိုင်နေပြီနော
Manalo won't do that on Matin Shaula. I quatiato needed, Todaban Pitelo tene. Debian Bogo Chibuani Rao, go Manalo Piedala. Tumyaya con Jesu go Chimuane Danjayan, go Manalo Piedala. Pine am whole devo, no? Kamaraga Badiga Mega Anabe. Kamaraga ne Badiga go Anagami Mene Pere, no? Anagam Piedwabi swing going a lochene, Kamaraga ne Badde de Lova Shiva Omala. Todale, Mashiva, same as Huro, no? Mana Bawa, Awaiza Arada Manebe. Mana Nudea Pawaraga Nudea, Awaiza Gan, Awaiza Nudea Zore, Nudea Tomagro. Padunema pedalezoro, Arhada menema, pere, Yahana piema, pere, Aku Shin Yahula ligum, Yaswabe, Pioniraga, Mana nudea mozaha, eri, Mana nudea gulebe, a mibba machan on, no, a nudea machan on, be, no? Tendo manabi, the mea uba dando serre di, eri manabi, the meago baby solo, she. Uba tando kile dao abunye di piwe, sere dadi e miamia lele yale me, no? Mana nudia ma kundwa bisen, chane nudia go shidiela. Ti anudiari, mashibu solo shi, puzea shidiela. Pama puzea banzia doga pisiari, mashiro who sora manye mula. Piagaro, a red po a ti shenyaula go ora, no? No, no, the no dango na you will change yaula, yana, pia the lazo, no? The amaya de. Yes, I will let me amachin tahora, hola. Eight and do damn bagua, ya the mana yaula, a pain ambis a work at the. Yes, so I be asking gorom yaji, the ashen yaula, lego, ido dango, a mia, mabia, so mare, a quinyara and so mara, no? Tajan dido dango below hor lezoro, yahu lo wara, totan. A baina yahu lowara, though down look covare, no? Dima piolo yengaro. Sozoga piolo, the gajimia, the gamajimia, mi bamia nine, a ludana puresura. Mimi, dari, miri, duri, go shimbu beresura, ba, amwe bira le. Logo dara, amwe go bira, no? Logo dara, amwe sura, bari le, suragonia, tata, dila, tuta, saga, pinya. Hiri, Utaba, no? Eddie, a muidega, queen lady, but Nakuyane, Melesui. A kuya, shampoo like this, or there, Tilam, we yama doaula. Tilam, we let yadware, chowmani, this way, and the dial, tighten along, meaula. Oh, Hiri, Utaba, no? Queen Somara, Lunemadu, Shedala, Ramacomuloam, Ogela. Oh, Lubwarma, Quali, kindness, when I'm going away and Kaimamala. Makaima, Mobu, do a queen within it. Hiri, Utabalem. Ya madwaula, ta logo dra usare ve, no?
ดาดาดีลาตุนดาสากะปัญญาโซเรปัญญารูปารัวรอกุยันลิริยาจิมายาออกมาบ่เนาะโตดอจาจาเนี่ยไม่อยากล่ะเอริเยรณาองค์สาริจาตั้วบิโซราเนี่ยมะๆยะเลยคุณน่ะกิเลสตาริกะมะๆกวาลิหุเกล่ะมะๆกวาลิมะๆฉันตาลิบาเวเนาะถ้าจองดินิปุเรธานากุโตก้าวหมู่ Yeah.
Amiya, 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 you know who you are.